โอเคအားလုံးပဲမင်္ဂလာပါသမစ်ကနေကြိုဆိုပါရစေဒီနေ့တော့ကျွန်တော်ကဘာကြောင့်မှမသိအရန်ကိုမေးနေကြတဲ့ Thanos နဲ့ Dark Side ဘသူပိုချမ်းလဲနှစ်ကောင်ဖိုက်ရင်ဘသူနိုင်မလဲဆိုတဲ့မေးခွန်းနဲ့ပတ်သက်ပြီးပြောမှာဖြစ်ပါတယ်ဒီနှစ်ကောင်မှဘသူကပိုချမ်းတယ်ဆိုတာဗီဒီယိုတစ်ပုဒ်နဲ့ချက်ချလက်ချက်ပြောစရာမလိုတော့အောင်တော်တော်ကြီးကိုမြင်သာတဲ့ကိစ္စလို့ကျွန်တော်ကတော့ထင်ပါတယ်နှစ်ကောင်လုံးကသူတို့ရဲ့သက်ဆိုင်ရာ Universe တွေမှာ Universal Threat တွေကိုဖြစ်စေနိုင်တဲ့ Big Bad တွေဖြစ်ပါတယ် Thanos ဆိုရင်လဲသူ့ကိုနိုင်မှု Avengers တစ်ဖွဲ့လုံးပေါင်းချရပါတယ် Dark Side ဆိုရင်လဲသူ့ကိုနိုင်မှု Justice League တစ်ဖွဲ့လုံးပေါင်းချရပါတယ်အဲ့ဒီနှစ်ကောင်မှာဘသူကပိုချမ်းလဲဆိုတော့ Thanos မှာ Infinity Gauntlet မပိုင် Dark Side ကပိုချမ်းပါတယ် Thanos မှာ Stone 6လုံးနဲ့ Infinity Gauntlet ပိုင် Thanos ပိုချမ်းပါတယ်ဆိုတော့အဖြေကအရာပါပဲဒီဗီဒီယိုကလည်းဒါပါပဲဗီဒီယိုအရှိကြီးလို့ထင်သွားအောင်3မိနစ်လောက်အမဲထည့်ထားတာပါစက်ကြည့်စရာမရှိတော့ပါဘူဒါပါပဲဆိုတော့တော့ဒီအထိဆက်ကြည့်လာရဲဆိုတော့ brother ကိုဂုဏ်ပြုတဲ့အနေနဲ့ Telegram channel တစ်ခု giveaway ပေးပါမယ်။ဒီ video ကို screenshot ရပြီး description မှာပေးထားတဲ့ Telegram link မှာသွားပြရုံနဲ့ The Miss Animation ရဲ့မြန်မာဘာသာပြန် channel တွေက Justice League Animated Movie channel ကို free join နိုင်ပါတယ်။ဒါပေမဲ့ပထမဆုံးအယောက်30ပဲပေးမှာဖြစ်ပါတယ်။ Justice League တစ်ခုပါပဲ။တခြား channel တွေကြည့်ကြည့်ရင်ဘာသာပြန် comic တွေဖတ်ချင်ရင်တော့ပတ်စံပေးရမှာပါ။မဟုတ်ရင်မွဲပါလိမ့်မယ်။အဲဒါကြောင့် free ရတဲ့ပထမဆုံးအယောက်30ကရချောင်း screenshot လေးကိုဒီ video မှာပြန်ပြီး comment လာပေးပါ။အဲ့ဒါမှာ30ကျော်သွားတဲ့လူတွေကတကယ်30ပေးသွားကြအောင်သိမှာပါဆိုတော့ခုဗီဒီယိုကိုကြည့်ပြီးပြီဆိုတာနဲ့မြန်မြန်လေး description link ကနေလာခဲ့လိုက်ပါဒီနေ့ဖို့ adios